ပါခင်ဗျာကျွန်တော်ကတော့ဆွေသက်ပါ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေတို့အားကစားသတင်းတွေကိုရှုစားကြရမှာပါမွန်ပြည်နယ်ရေးမြို့နယ်မော့ကနင်ကျေးရွာအနီးကစစ်ကောင်စီတပ်ကြိုးတရားဂိတ်စခန်းကိုဇန်နဝါရီ20ရက်မနက်၈နာရီခွဲလောက်မှာတိုက်ခိုက်သိမ်းပိုက်ပြီးလက်နက်ခဲယမ်းတွေပါသိမ်းဆည်းရမိခဲ့တယ်လို့တော်လိုင်းအင်အားစုတွေကသိရပါဗျတနအိလောက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်က10ယောက်ကြာဆုံးကထွက်ပြေးသွားသူတွေလည်းရှိပြီးတော်လိုင်းအင်အားစုတွေဘက်ကလည်း4ယောက်လောက်ထိသွားတယ်လို့မွန်ပြည်တော်လိုင်းတပ် MSRF တာဝန်ရှိသူတွေကပြောပါဗျာတော်လိုင်းအင်အားစုတွေဘက်ကစစ်ကောင်စီတပ်ကြိုတရားဂိတ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးမိရှုဖြက်စီးခဲ့ကတိုက်ပွဲဖြစ်ပွားနေချိန်အတွင်းစစ်ကောင်စီတပ်ရဲ့ခမရ988နဲ့ခမရ343တို့ကနေလက်နက်ကြီးတွေနဲ့အကြိမ်ရေ40ထပ်မနည်းပြန်လည်ပစ်ခတ်မှုတွေလုပ်ဆောင်ခဲ့တယ်လို့သိရပါတယ်တိုက်ခိုက်မှုတွေကိုမွန်ပြည်တော်လိုင်းတပ် MSRF ဒေါနာစစ်ကြောင်းရေးပျောက်ကြားတပ် YGF ABSDF တပ်ရင်းတပ်မွန်ပြည်တော်လိုင်းအဖွဲ့အစည်း MSRO ရေး Defense Force YDF နဲ့ရေးသိမ်းငတ်ပူးပေါင်းတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျာရှမ်းကယားနယ်စပ်ဖဲခုံအနောက်ချမ်းရှိအနောက်ပဒေါင်တောင်ပေါ်စစ်ဆောင်စခန်းမှာရေရှည်စာနယ်ရိက္ခာအတွက်စဘာဆိုင်ပြုံးနေကြတယ်လို့စစ်ဆောင်အရေးအကူအညီပေးနေသူတွေကပြောပါတယ်အနောက်ပဒံတောင်ပေါ်စစ်ဆောင်စခန်းမှာအလူရှင်တွေနေပါပြီးစာနယ်ရိက္ခာပြက်လက်မှုမကြာခဏဖြစ်တက်လို့ရေရှည်အတွက်စဉ်စားစိုက်ပျိုးနေကြတာဖြစ်ပါတယ်စစ်ဆောင်စခန်းမှာလူ800ဝန်းကျင်ရှိပြီးစာနယ်ရိက္ခာမလုံလောက်တာကြောင့်စစ်ဆောင်ကော်မတီကစဘာမျိုးစစ်ဝယ်ယူပေးပြီးတောင်ရစဘာကိုစစိုက်နေကြသလိုဟင်းအတွက်လည်းမှုကိုစစိုက်ပျိုးနေကြပြီလို့စစ်ဆောင်စခန်းမှာအကူအညီပေးနေတဲ့အမျိုးသမီးတဦးကပြောပါတယ်စဘာမျိုးစစ်အပြင်စောင်းတင်းတဲ့မျိုးစစ်တွေကိုပါအလူရှင်အဖွဲ့အစည်းတွေမိဖက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးကုညီထောက်ပံ့မှုရယူခဲ့တယ်လို့သိရပါဗျ။တာမော်ဒေတာစစ်ဆောင်စခန်းဖြစ်တဲ့အတွက်တောက်တုံးကြီးတွေလည်းရှာပါပြီးရေတကားကိုငွေတသိန်းခွဲအထိဈေးကြီးပေးဝယ်ကတုံးဆွဲနေရပါဗျ။ဒါကြောင့်ရေလိုအပ်တဲ့စိုက်ပျိုးသီးနှံတွေစိုက်ပျိုးဖို့အဆင်မပြေတဲ့အတွက်နေရာဒေတာအလိုက်ကုညီပံ့ပိုးမှုတွေဆက်လက်ရရှိဖို့စစ်ဆောင်တွေကမျှော်လင့်နေကြပါဗျခင်ဗျာ။တင်ရှားတဲ့တန်ဃာတစ်ပါးဖြစ်သူဆရာတော်ဦးတော်ပိတာအလင်္ကာကျေကိုထောင်ကလွတ်ပေးလိုက်ပြီလို့ပြောဆိုပြီးခုနှစ်လကြာတဲ့အထိပျောက်ဆုံးနေကြောင်း AAPP နိုင်ငံရဲ့အကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းကပြောလိုက်ပါတယ်။မောင်တူးတင်ဆက်ပေးထားပါရခင်ဗျာ။ဟုတ်ကဲ့ပါ။အလင်္ကာကျေဆရာတော်ကိုဆရာနာသိတဲ့နေ့မှာပဲဖမ်းဆီးပြီးထောင်ချထားရက2023ခုနှစ်ဇွန်လ20ရက်မှာအိုးဘူထောင်ကနေပြန်လွတ်ပေးလိုက်တယ်လို့ထောင်အနာဘယ်နေကပြောဆိုထားပေမဲ့အခုထိကျောင်းကိုပြန်မရောက်ပဲပျောက်ဆုံးနေတာပါ။ဒီဆရာတော်ဥတ္တပိတာပေါ့နော်အလင်္ကာကျေဆရာတော်ကကျွန်တော်လည်းသူ့ကိုလွတ်လိုက်ပြီဆိုပြီးတော့ကြားတယ်ဒါပေမဲ့လွတ်လိုက်ပြီဆိုရင်အပြင်မှာဘယ်နာမှာရောက်မလာဘူးပေါ့နော်ဆရာတော်ရဲ့တရင်ကလုံးဝပျောက်ဆုံးနေတယ်အဲဒီနေ့ဒီလေဘာမှအထက်ပြီးတော့မကြားရသေးဘူးပေါ့နော်ဆရာတော်ကဘယ်နာရောက်နေတာမသိဘူးထောင်ထဲပဲပြန်ထည့်ထားရလားဘယ်ခေါ်ရလာလဲဆိုတာကျွန်တော်မသိရသေးဘူးပေါ့နော်ဒီထောင်ထဲမှာရှိရဆိုလို့ရှိရင်ခုထောင်ရာတွေဖွင့်နေတာထောင်သားကြီးတွေ့နေရဖြစ်တဲ့တည်းအောင်ဆရာတော်တပင်ကထောင်ထဲမှာရှိရဆိုလို့ရှိရင်လည်းအပြင်ကိုဆွတ်လာပါပဲအခုကသူတို့ပြစ်ပေးလိုက်ပြီဆိုပြီးတော့ဘယ်ခေါ်တော့မသိဘူးဆရာတော်ဘာလို့လဲတယ်ဆိုတာဒီနေ့ထိမသိရသေးဘူးပေါ့နော်လူမှုကွန်ရက်မှာစစ်တပ်ကိုဝေဖန်မှု66ဂါကြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်နေတဲ့ဆရာတော်ဦးတော်ပိတာကိုထောင်ချထားခဲ့ရကလူရဲ့စစ်လွတ်ပေးလိုက်တယ်ဆိုပြီးအခု9လကြာအောင်ပျောက်ဆုံးနေတာလည်းဖြစ်ပါတယ်အလားတူဆန္ဒပြဆရာတော်ဦးအကဝင်းသားလည်းပျောက်ဆုံးနေတာပါအစားပျောက်ပြေသွားတာတွေအများကြီးတွေ့ရပါတယ်ဦးဇင်းတို့ဒါပြည်ကြီးတကွန်ကဖေးဆိုရင်ဦးအကဝင်းသားပေါ့အဲဦးအကဝင်းသားဖေးဆိုရင်လေသူ့ကိုထောင်ထဲမှာပဲရှိနေတာလားအဲဒိုရီမဟုတ်သူတို့ကတက်ပြစ်လိုက်တာလားဖေးဆိုတော့ဦးဇင်းတို့ကမသိရဘူးပေါ့နော်ပြီးတော့နောက်တစ်ပတ်ဆိုလို့ရှိရင်ဟူတော်ပိတာအလင်္ကာကျေပေါ့အာနာသိန်းနဲ့ပထမအဦးဆုံးနေမှာပဲနဲ့စောကြီးလာရောက်ပြီးတော့ဖန်စီသွားတယ်လွရဲ့ရှေ့တယ်ဟေးဆိုပြီးတော့ပြန်လွတ်မဲ့တရင်ကိုဦးဇင်းတို့ကြားရပါတယ်သွားရောက်ပြီးတော့ဆောင်းဆိုင်တွေ့ဆုံမှုကြုံနေကြတဲ့လူတွေနဲ့မတွေ့ရဘဲနဲ့အဲဘဲကိုခေါ်ဆောင်သွားတယ်ဟေးဆိုတော့ဦးဇင်းတို့မသိရဘူးထောင်ထဲမှာမရှိတော့တာတော့သိကြတယ်ဆွေပါရောင်ပုံစံမျိုးတွေပါ냐ဆိုလို့ရှိရင်ပစူရီဥဆောင်ပါလေနောက်တစ်ခုကဒီနေ့သွားနေတဲ့သူတွေလမ်းကြောင်းကိုဦးဇင်းတို့ထိခိုက်မှာလုံးမနဲ့ကြောက်ဟိုအဲ့ဒါကြောင့်လေတော်တော်များများပါတိခံနေတာပေါ့နော်အဲ့တော့ဒီလမ်းကြောင်းကြီးကိုတွေ့ပြောင်းလုပ်တဲ့သူတွေကတိုက်မှာခိုင်မှာဖွဲ့စည်းထားတဲ့အာဏာရှိတဲ့သူတွေဖြစ်တဲ့ကောင်ဥစဉ်တို့ကတော်များဆန်းသားမယ်လို့ထင်ပါတယ်ဥစဉ်တို့ဟိုသာသနာပေါ်မှာတော်တော်ကြီးကိုအာကိုအားထားပြုရမယ်အာကိုအားထားပြုထိုက်တဲ့ဆဲတော်ဖြစ်တဲ့အခုလွပျောက်ဆုံးနေတာလည်းဥစဉ်တို့ရဲ့ရဟန်းကိုစိတ်ပူပါတယ်နော်စိတ်ပူပါတယ်ဟိုကျမ်းမှာဘေးကင်းစွာရှိပါစေလို့လည်းဥစဉ်တို့ဆန္ဒပြုပါတယ်တကယ်ကိုစိတ်ပူပါမှုနဲ့အတူ
ဥဒင်းနေနဲ့လင်္ကာကျေဟူတော့ဓမ္မဘက်တော်သာဆစ်စစ်ဖြစ်တဲ့အတွက်ဤသူနဲ့အမြန်ဆုံးအဆက်အသွယ်ရစေချင်ပါတယ်လို့ပြောချင်ပါတယ်ဗျမန္တလေးဥပိုလ်ထောင်ဝန်ထမ်းအနေနဲ့နှိစက်သူတူကတော့အလင်္ကာကျေဆရာတော်ကိုစာအဖတူရဲကိုကြော်တူရကထောင်ကနေလွန်ခဲ့တဲ့9လကခေါ်ယူသွားပြီးမန္တလေးဒန်းတွင်စစ်ကြောရေးစခန်းကိုပို့ထားတယ်လို့ပြောဆိုပါတယ်ဆီယနာတိမ်ပြီး၃နှစ်အတွင်းရာထဲချီတဲ့တန်ဃာတွေဖမ်းခံခဲ့ရတယ်လို့တန်ဃာပါ90လောက်လည်းပြန်တော်မူသွားခဲ့တယ်လို့တန်ဃာတော်တွေကပြောပြကြပါတယ်ခင်ဗျာကျွန်တော်မောင်တူပါကင်းနီပြည်နယ်ဒီမော့ဆိုးနဲ့ဖဲခွန်အဆက်ကစစ်ဆောင်ပြည်သူ195ယောက်ဟာရိတ်ခါနဲ့ရေပြက်လက်တာတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေစီကသိရပါတယ်စစ်ဆောင်ပြည်သူတွေဟာဆံပြက်လက်မှုအပြင်ရေပြက်လက်ခဲ့ပြီးရေတည်ယူရမှာဝေးလံတဲ့အတွက်ရေကားတစီးကိုပုံမှန်ထက်တည်ယူစရိတ်နှစပေးဝယ်ယူရတာကြောင့်တလားမှတစ်ခါသာရေချိုးရတယ်လို့ဆိုပါရယ်စစ်ဆောင်နေဆယ်လုံးလောက်ကရွာအစွန်ဆုံးမှာကပ်နေနေရတာဖြစ်ပြီးတောင်ယုံတန်ယုံအလူရှင်ကရွာတွေကလူဆိုတိတ်မလူချင်ဘူးလို့ထုံးမြတ်မှာဒိုနေရှင်းကတာဝန်ရှိသူကိုဖိုးစော်ကပြောပါရယ်အခုရွာတွေကဒေသခံအားလုံးကိုခေါ်ယူပြီးလှူဒန်းပေးတာဖြစ်ပြီးရွာထဲနေထိုင်တဲ့ဒေသခံတွေဟာစားတောက်ရေးမှာအခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရပြီးအလူရှင်မလာတာကြောင့်စစ်ဆောင်ပြည်သူတွေဟာဆံပြက်လက်တာ9လလောက်ရှိပြီလို့ဆိုပါရယ်လိုအပ်တဲ့နေရာတွေလှူဒန်းနိုင်ဖို့ပရဟိတအဖွဲ့တွေစဉ်းစားနေတယ်လို့တာဝန်ရှိသူကပြောပါရယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကတော့ဆက်တက်ပါကျေးဇူးတင်ပါတယ်ခင်ဗျာ